2018年ဒုက္ခခေလမယ်ပြိုင်ပွဲတစ်ခုမှာမိန်းတိုက်တဲ့ဆူရခဲ့တဲ့သူကတော့အော်လီဗာကိုကိုအားပေးနေသေးတဲ့ပြိုင်ပွဲတွေအတွက်ထပ်ပြီးတော့မှဝင်ပြိုင်ဖြစ်တယ်လို့လည်းသူကပြောထားပါဗျာ။သူများရဲ့ရိုးမော်တွေဖြစ်အောင်သူဘယ်လိုမျိုးစူးစမ်းပြုပြင်ပြီးတော့သူနေထိုင်နေလဲ။ ဟိုမိုဆက်ရှယ်ပေါ့နော်ပြောရလို့ရှင်တော့ဟိုမိုတွေပါရှိမယ်ဒါပေမဲ့အဲ့လိုမျိုးရာဟိုကိုယ်ရှေ့မှာဆိုလို့ရှင် ຢາກຈາລີບົນແນ່ဖြစ်သွားတတ်တယ်ຢາກຈາລີບົນແນ່ဖြစ်သွားတယ်ဆိုလို့ရှင်ねဟိုမိုတွေပါရှိမယ်ဒါပေမဲ့အဲ့လိုမျိုးရာဟိုကိုရှေ့မှာဆိုလို့ရှင် ပြောပြီးွားလို့ရှင်နှစ်ဖက်မိပါသဘောတူတာတွေပါလိုလာမယ်အဲ့လိုမျိုးအများကြီးပြင်ဆင်အောင်ပါဘောနော်အကယ်၍အဲ့လိုမျိုးကိုချစ်ခင်တဲ့လူတွေ့ရလို့ရှင်လည်းကိုဘော်ဂီယူဆိုင်တယ်ကိုဘော်ချစ်ခင်မြန်နုံးမယ်ဆိုလို့ရှင်တော့ဘယ်လိုမျိုးစွဲကမ်းပါတိတ်တော့မစိုးရင်ဘာဖြစ်လို့လဲဆိုတော့ဒီကိုကိုယ်တိုင်ချစ်သွားပြီမြန်နုံးသွားပြီဆိုလို့ရှင်ဘယ်လိုပဲဖြစ်ဖြစ်သူကသူဘာကြီးပဲဖြစ
page တင်မှာဝင်ပြီးတော့ vote အနေနဲ့အားပေးလို့ရပါတယ်ဇူလိုင်17မှာကျင်းပမယ် beauty pageant အတွက်လာရောက် Jersey City မှာလာအားပေးမယ်ဆိုလို့ရှိရင်လာပေးလို့ရပါတယ်ရှင်